လူတိုင်းကကိုယ့်ရဲ့အတွင်းစိတ်ရိုင်းဒေါသမာနလောဘစတဲ့စိတ်ရိုင်းတွေကိုအပြင်မှာအကောင်တွေပေါ်ပြီးခွေးကြိုးလေးနဲ့ဆွဲကတွားလာနေကြတဲ့လောကကြီးတစ်ခုရှိတယ်တချို့ကချင်းတိတချို့ကမွေတချို့ကဝင်းမလီစသဖြင့်ရှိကြတယ်ဟေးဘုံကြီးကားလာနေမြင်လာလားမင်းမလူသွားနေအောင်မမြင်တာထွီးခင်ဗျားကလည်းခင်ဗျားနင်းတုံနေသူသွားနေရလေကျွန်တော်ကမြင်တော့ကျွန်တော်ဝင်ပေးရသိနေမင်းအမြင်ပြန်ပြောနေလူသွားလဲမှာလူသွားမှာပဲငါဘလူသွားတော့မင်းကိစ္စမဟုတ်ကိုဘေဘီရွှေလက်ကဝေးပါလားဘေဘီငွေပေးလိုက်ငွေပေးဘေဘီစိတ်ကောင်းပါနော်အင်းပါဘေဘီလိုချင်တာအကုန်ကိုဖြည့်ဆည်းပေးမယ်နော်ဘေဘီငါတို့ဟိုစီပန်းလာတော့ထုံးပြီကွာငါကောင်ဟဲ့အောင်ရဲလိုက်တမီလမ်းမြောင်နေရဟုတ်တယ်တမီအင်ပြန်လာအောင်ဦးကူညီပေးပါနော်ဒီလိုဆိုတမီကဘိုက်ဆန်နေတော့မှာဆိုတော့ဦးမိုးလိုက်ဝင်ကြည့်မယ်နော်တမီတကယ်လားဟမ်မင်းကောင်ပါလေကိုပြောက်နေရလားဒီကူရင်ကောင်းနေတာဟေ့ဖူမကြီးလားကိုကောင်ရှင်းတယ်မလားခွေးကျုံလို့ကြီးဆွဲလာတယ်ဟဲ့ဖူမကြီးစမ်းဟုတ်တယ်ယူနီယာထင်တယ်ဒီကောလီကိုကောင်ကတော့ထုံးရဘူးတက်တယ်မကြီးရဲ့ကောင်အလငါကောင်မကွာကြည့်ပါဦးကျိုးကြီးဆိုမျက်နှာတင်းနေယူနီယာလည်းမတိပါဘူးကွာဟဲ့ကောဟဲ့မဲစမ်းမင်းတို့ဘာကောင်မှမရှိတဲ့မိုက်ကလည်းငါရှိလာပိတ်ရက်နေဘလို့လဲဟဲ့အောင်မင်းကောင်ဘဲကြောင်မှသွားခွေနေလို့ကျိုးလို့ကြီးဆွဲလာတာလေအော်မင်းလို့မင်းမဘာကောင်မှမရှိတာတနာစရာကောင်းလိုက်တော့ကွာဒီကျိုးကငါတော့မဟုတ်မင်းတို့တော့ငါဒီကျိုးကိုကိုင်းနေတာငါကကာဝယ်ဖို့မဟုတ်မင်းတို့အားလုံးသိမတော့ထိမိလိုက်ဟူးတရေကျိုးလေးမျိုးဖောက်ကနေပြုတ်ကျသွားတဲ့ဆက်တက်မှာပဲပေါ်ဝင်းကျင်တစ်ခုလုံးအကြတန်ကြားလာအောင်တိတ်ဆိတ်သွားတယ်ဟမ်ဘာတန်ကြီးလေဟမ်အတဲလည်းထူးဆန်းလိုက်တာနောက်လေးကဘာလို့ရောက်သွားလဲဟမ်ဟာမင်းကျိုးလွတ်ကြပါတော့ဘယ်လိုလုပ်မလဲအဲ့ကျိုးရငါ့ကိုလာကြိုက်မလားကြောက်ရတော့ကွာဟာဟဲ့ကောင်တော့ကြိုက်စမ်းအဲ့ဒီကောင်အပိုင်းဆွဲပြစ်လိုက်ရှင်းတဲ့မျက်နှာရှိလက်တကန်းလိုမှလည်းဘိုးဝင်ရလီထဲမှာရုပ်တရက်အေးခဲပါလို့ရက်တန်သွားတယ်တကယ်တော့ရှင်းတဲ့အင်းနာပိစာရုံလုံးပုံနေတဲ့တော်မဟုတ်ဘူးသူ့ရဲ့ပိစာလက်ချင်းဆိုရက်စွမ်းအားကြီးပဲဒါဟုတ်သူခွေးစကြိုးအလုံးနဲ့ထိချုပ်ထားတာပါအခုတော့မှအဲ့ဒါမရှိတော့သူ့ရဲ့ထိချုပ်မှုတွေအကုန်ပုတ်ထွက်သွားလေရဲ့ဆွဲပြလိုက်ရောတင်လိုက်တော့ငါပြောနေရမကြောက်ဘူးလားဟေးကောင်ရစမ်းဟေးကောင်ငါပြောနေရကြားလားဟောဒီကောင်ဘာလို့မကြီးရလဲအော်ရေတော့မကြပါဘူးအဲ့လိုမလုပ်လေရေတော့မကြပါဘူးအချီမလူတွေကသူတို့ရဲ့အတွင်းစိတ်ရိုင်းကောင်ကျိုးနဲ့ချီပြီးထိကျုပ်ထားနိုင်ပြီလို့ထင်ကြတယ်တကယ်တော့အဲ့ဒီကျိုးရဲ့အဆုံးမှာအခြေခံထားတဲ့ကောင်တွေကသူတို့ကိုယ်တိုင်ပဲဆိုတာမသိကြဘူးတကယ်တားရဲဆိုတာငါတို့ဖုတ်ဝက်ထားတဲ့အရာမဟုတ်ဘူးငါတို့ကိုယ်တိုင်ဆွတ်ထားတဲ့လက်ဘက်ကျိုးကြီးပဲ